မင်္ဂလာပါခင်ဗျာမြန်မာ့ຫນွေဥခရိုနီကယ်ဇွန်လ21မြင်ကွင်းတိုက်ပွဲဆက်လက်ဖြစ်ပွားနေစဲလာရှုမျိုးတရုတ်နိုင်ငံရဲ့အခမ်းကဏ္ဍဆိုတဲ့စောင်းပါကိုတင်ဆက်သွားပါမယ်ဇွန်လ3ပိုင်းကတည်းကလာရှုမျိုးနဲ့အရှိမြောက်တိုင်းစစ်ဌာနချုပ်ကိုတင်းယူဖို့ရည်ရွယ်ချက်နဲ့ MNDAA နဲ့အခြားပူးပေါင်းလက်နက်ကိုင်တိုက်ဖွဲ့တွေတိုက်ခိုက်နေတဲ့တိုက်ပွဲတွေကဆက်လက်ဖြစ်ပွားနေစဲလို့ဇွန်လ21ရက်နေ့မှာပေါ်ထွက်လာတဲ့သတင်းတွေမှာဖော်ပြထားကြတာဖြစ်ပါတယ်ဇွန်လ14ရက်နေ့ကနေ18ရက်နေ့ထိကာလတစ်ဖြတ်နဲ့ဇွန်လ19ကနေ31ရက်အထိတစ်ဖက်သက်အပြစ်ရက်ဆဲဖို့ညွှန်ကြားတယ်ဆိုတဲ့ MNDAA စစ်ကော်မရှင်ရဲ့ထုတ်ပြန်ချက်ကမြေပြင်မှာတက်ရောက်မှုတိတိတသာမတွေ့ရပဲတစ်ဖက်သက်အပြစ်ရက်တယ်ဆိုပေမဲ့ချွင်းချမ်းမရှိအပြစ်ရက်တာမဟုတ်ပဲတစ်ဖက်ကတိုက်ခိုက်လာရင်ခုခံပစ်ခတ်ပိုင်ခွင့်ရှိတယ်ဆိုတဲ့သဘောထုတ်ပြန်ထားတာမို့အခုလိုဆက်လက်တိုက်ပွဲတွေဖြစ်ပွားနေခြင်းဟာစစ်ကောင်စီတပ်တွေဘက်ကတိုက်ခတ်မှုတွေကြောင့်လို့အကြောင်းပြချက်ရအောင်ချွင်းချက်ထည့်သွင်းထားတာလည်းဖြစ်ကောင်းဖြစ်နိုင်ပါတယ်ဒီတစ်ဖက်သက်အပြစ်ရက်ထုတ်ပြန်ချက်ကတရုတ်နိုင်ငံကိုကျေနှက်စေအောင်သို့မဟုတ်တရုတ်နိုင်ငံရဲ့ PI ရော့ပါစေဖို့ရည်ရွယ်ထုတ်ပြန်တဲ့ထုတ်ပြန်ချက်လို့ကောက်ချက်ချနိုင်ပါတယ်တစ်ဖက်မှာလာရှိုးမြို့ကိုတည်ယူနိုင်ဖို့ရာမြို့အနီးတစ်ဝိုက်မှာအခြေစိုက်ထားတဲ့စစ်တိုင်းဌာနချုပ်ရမခနဲ့အခြေစိုက်တရင်တွေကိုစစ်အင်အားအလုံးရင်အမြောက်တွေရှော့တိုက်ဒုံးတွေနဲ့တောက်လျှောက်ပစ်ခတ်တိုက်ခိုက်နေပြီးအပြစ်ရဲ့ထုတ်ပြန်ချက်ကစာပေါ်မှာသာရှိပြီးမြေပြင်မှာတိတားတဲ့ထိရောက်မှုမရှိတာလဲတွေ့မြင်ရမှာဖြစ်ပါတယ်လူဦးရေသိန်းခန့်နဲ့ချီနေထိုင်ကြတဲ့လာရှိုးမြို့ခံလူလူတွေလည်းပြီးခဲ့တဲ့တရင်ပတ်နှစ်ခုကျော်သုံးခုနီးပါအတွင်မြို့ကနေထွက်ပြေးတိမ်းရှောင်နေကြရမှာလာရှိုးမြို့လူထုရဲ့သုံးပုံနှစ်ပုံတော့ကထွက်ပြေးတိမ်းရှောင်ပြီးဖြစ်တယ်လို့သတင်းတွေလူမှုကွန်ရက်မီဒီယာတွေမှာရေးသားချက်တွေအရသိရှိနိုင်ပါတယ်မြို့ကနေထွက်ခွာဖို့ဆုံးဖြတ်ချက်ကိုလွယ်လွယ်နဲ့ဆုံးဖြတ်နိုင်ကြတာတော့မဟုတ်ပါဘူးကုန်ကြစရိတ်မတည်နိုင်လို့ခြံထားခဲ့ရမယ်အိမ်အသုံးဆောင်ပစ္စည်းတွေပျက်စီးဆုံးရှုံးမဲ့အရေးအသက်အရွယ်အိုမင်းသူမိဘဆွေမျိုးတွေကိုခေါ်ဆောင်ဖို့အခက်အခဲတခြားမြို့ရွာမှာနေထိုင်ဖို့နေအိမ်ငှားရင်ခအလုတ်အကိုင်ဝင်ငွေမရှိတဲ့အနေထားမှာလာနေချီနေထိုင်ကုန်ကြမယ်ကုန်ကြစရိတ်စသည်ဖြင့်ထဲ့သွင်းစဉ်းစားစရာအချက်တွေအားလုံးကိုထဲ့သွင်းတွက်ချက်ကထွက်ခွာမလားနေစဉ်ကြားရောက်နေတဲ့လက်နက်တွေကြီးတွေအသက်ဆုံးရှုံးနိုင်ခြေတွေနဲ့အပြန်အလှန်ချိန်ဆဆုံးဖြတ်ကြရတာဖြစ်ပါတယ်အချို့သောမိသားစုတွေအနေနဲ့ကို့မိသားစုဝင်ဖြစ်သူကဖန်စီထိန်ထိန်ခံထားရပြီးလာရှိုးအချင်းထောင်အထဲမှာရှိနေတဲ့အနေအထားမှာမိမိတို့ကလာရှိုးမျိုးကနေစစ်ပေးရှောင်ဖို့ထွက်ခွာရတဲ့အဖြစ်ကအပြစ်မကင်းတဲ့ခံစားချက်ပိုပြီးစစ်မကောင်းစရာခံစားချက်လည်းဖြစ်စေတာပါလာရှိုးအချင်းထောင်မှာရာဇဝတ်မှုတွေနဲ့ဖန်စီအချင်းကျနေသူတွေရှိသလိုနိုင်ငံရေးကိစ္စတွေကြောင့်ဖန်စီထိမ့်သိမ့်ခံထားရသူတွေလည်းအများအပြားရှိနေတာဖြစ်ပါတယ်စစ်ကောင်စီဘက်ကစစ်ဌာနချုပ်နဲ့အခြေစိုက်တရင်စခန်းတွေကိုအပြင်းထန်ကာကွယ်တိုက်ခိုက်နေတဲ့တဲ့ရင်လေကြောင်းကဖုံးကျတာတိုက်ခိုက်တာတွေလုပ်နေတဲ့တဲ့ရင်တွေလည်းပေါ်ထွက်နေသလို MNDAA တပ်တွေကတီဘောမျိုးဘက်ကနေလာရှိုးမျိုးအဝင်ဂိတ်ဖြစ်တဲ့မေဟန်ဂိတ်ကိုပြီးခဲ့တဲ့ရက်ပိုင်းကသိမ်းယူခဲ့ပြီးမျိုးရဲတဖြည်းဖြည်းထိုးပေါက်ရောက်ရှိနေပြီးဆိုတဲ့သတင်းတွေလည်းထွက်ပေါ်လာနေတာဖြစ်ပါတယ်အကြောင်းအမျိုးမျိုးကြောင့်လာရှုမျိုးတွေမှာပဲကြံရှိနေပြီးလက်နက်ကြီးဘေးကနေလွတ်မြောက်အောင်ဘုံခိုခြင်းစတဲ့အကာအကွယ်တွေတက်နိုင်သမျှလှုပ်ဆောင်ပြီးနေထိုင်ကြရတဲ့အခြေအနေလို့လည်းလူမှုကွန်ရက်တွေမှာရေးသားပြောဆိုနေကြတာတွေ့ရပါတယ်မျိုးတွေမှာလည်းရိတ်ခါပြက်လက်နိုင်တဲ့အခြေအနေလက်စစ်မီမရတဲ့အနေထားမှာတုံးရီတောက်ရီခက်ခဲလာတဲ့အနေထားအုပ်စုဖွဲ့ကလူမရှိတဲ့နေအိမ်တွေကိုချိုးဖြတ်ဝင်ရောက်ကပစ္စည်းယူသူတွေရှိနေတဲ့တဲ့င်းတွေမျိုးတွေကြံရှိသူတွေအချင်းချင်းကူညီရိုင်းပင်းမှုနေစဉ်နဲ့အမျှလက်နဲ့ကြည့်ကြည့်ရှော့တိုက်တုံကြောက်ပြီးအသက်ဆုံးရှုံးတာတွေနေအိမ်တွေပျက်စီးတဲ့အကြောင်းတွေတည်တင်းနဲ့လူမှုကွန်ရက်တွေမှာဖတ်ရှုနေရတာဖြစ်ပါတယ်လက်တလောအခြေအနေကိုအကဲခတ်ကြည့်ရရင်ရမခတ်လို့စစ်ဌာနချုပ်ကိုမသိမ်းယူနိုင်ခဲ့တဲ့အတိုင်းလာရှိုးမျိုးက MNDAA လက်နက်ကင်အဖွဲ့ရဲ့လက်ထဲကြောက်နိုင်ခြေကရာဂိုင်လုံးများနေတာတွေ့ရမှာဖြစ်ပါတယ်ဒီအနေအထားမှာတိုက်ပွဲတွေကိုရပ်ဆိုင်းဖို့တရုတ်နိုင်ငံရဲ့ဖိအားပေးမှုရှိလာတဲ့အတိုင်း MNDAA နဲ့TNLA တို့ကလက်ရကန်းရောင်းနေတဲ့စည်အောင်မြင်မှုကိုဖြစ်တဲ့အနေနဲ့လှမ်းဆုပ်ကင်ကြမှာဖြစ်ပါတယ်ရှမ်းမြောက်မှာရခင်တကြိမ်တခါကမြမထင်းချုပ်ခဲ့ဘူးတဲ့အနေမြေအမြောက်များကိုတိုက်ယူထင်းချုပ်လာနိုင်တဲ့လက်နက်ကင်အဖွဲ့နှစ်ဖွဲ့အနေနဲ့ဒိုင်လူကြီးနေရာဝင်ယူလာတဲ့တရုတ်နိုင်ငံကိုအချိန်အတိုင်းတာတစ်ခုထိပြည်ရည်နဲ့ဆက်ဆံပြောဆိုကလက်ရှိတိုက်ပွဲကိုဆက်လက်တိုက်ယူဖို့ကြိုးပမ်းနေကြတဲ့အနေအထားဖြစ်တယ်လို့
မှတ်ချက်ချရပါတယ်။တရုတ်နိုင်ငံအနေနဲ့နယ်စပ်ကကုန်သွယ်ရေးခိတ်စခန်းတွေကိုပြီးခဲ့တဲ့ရက်ပိုင်းကပိတ်ချလိုက်တာတရုတ်ဘက်ကအရယူသုံးစွဲနေတဲ့ဆက်သွယ်ရေးဖုန်းအင်တာနက်ဝန်ဆောင်မှုတွေကိုဖျက်တောက်တာတွေလှုပ်ဆောင်ပြီးတိုင်းသားလက်နက်ကိုင်နှစ်ဖက်ကိုဖိအားပေးနေပေမဲ့လက်ရှိအချိန်ထိတော့အပြည့်ရမဲ့အနေအထားမရောက်သေးပါဘူး။စစ်ကောင်စီဘက်ကတော့ဝလက်နက်ကင်အဖွဲ့နဲ့ SSPP လက်နက်ကင်အဖွဲ့တို့ကိုအချို့နယ်မြေတွေလုံခြုံရေးအရယာယီထိန်းသိမ်းဖို့ခွင့်ပြုခဲ့ပြီးအဆိုပါဆုံးဖြတ်ချက်တွေသဘောတူညီမှုတွေမှာတရုတ်နိုင်ငံကဘယ်အခန်းကဏ္ဍကပါဝင်နေသလဲဆိုတာရှင်းရှင်းလင်းလင်းမသိရှိကြရသေးတဲ့သဘောလည်းဖြစ်ပါတယ်ခုဒုတိယအကြော့ဆစ်စင်ရေးမှာတရုတ်ကုမ္ပဏီရင်းနှီးမြှုပ်နှံထားတဲ့မန္တလေးမြို့အနီးက Alpha ပိလက်မြေစက်ရုံကို PDF တွေကတင်ယူခဲ့တဲ့ဖြစ်ရလဲရှိခဲ့ကဒီအချက်ကတရုတ်နိုင်ငံအနေနဲ့လက်တလောစစ်ရေးတိုက်ခိုက်မှုတွေကိုရပ်တန့်စေဖို့ပုံမူကြိုးပမ်းလာမယ်ပုံမူဖိအားပေးလာနိုင်တဲ့အကြောင်းတစ်ချက်လည်းဖြစ်နေပါတယ်တရုတ်နိုင်ငံကမြမအရေးမှာဘလို့လောက်ပါဘလိုကင်ပါဆိုတဲ့အသေးစိတ်ဝင်ရောက်ဆွတ်ဖတ်တဲ့အနေအထားထက်၎င်းရဲ့ရင်းနှီးမြှုပ်နှံမှုတွေထိခိုက်ဆုံးရှုံးမှုမရှိအောင်နယ်နိမိတ်မြင်းတလျှောက်ကနယ်မြေတွေမှာတိုက်ပွဲတွေမဖြစ်ပွားအောင်နီလန်အမျိုးမျိုးရှိသမျှဩဇာပါဝါကိုအသုံးပြုလိုက်မှအသေးချာဖြစ်ပါတယ်ခင်ဗျာ